Hello, my Minglava. Chano, me jaibo no. The Redmi Buff 5 Pro global version ore. Xiaomi Earbuds application ne blue chaya lebo. Di ma aku di tu ye de ma pare. Chano ro chua ko ko papi ro download cha lo ya pare. Xiaomi phone ne chay lo ya ma bu. iPhone ne o chay lo ya la lo. Chano me de dwe. Chano aku iPhone ne chay pia bu season tha pare. Okay, ro. Chano san bi chay pia me bo no. Okay, only to know the account China version channel. To know global version address, to know global version account she a phone, a chat chain be well. Okay, error to know the ma the gong leo to know to a goma pep in it. HIOMI, Xiaomi Earbuds will be to jade her a tiny to know shine it shower, you know. Shine a yard is a rock, the mava to net to red bones and do application later lava. ไอ้กองนี้ကိုကျွန်တော်တို့โอเปนလိုက်ပါโอเปนပြီးလို့ရှိရင်ကျွန်တော်တို့ဒီအကောင့်ဆိုင်းအင်းနေနေရာမှာရီဂျင်ကိုကျွန်တော်တို့ဂလိုဘယ်ဗာရှင်ဖြစ်တဲ့အတွက်မြန်မာလို့ရွေးလိုက်ရတယ်မိန်းလန်းချိုင်းနာကိုတော့ကျွန်တော်တို့ရွေးလို့မရဘူးပေါ့နော်အဲ့တော့ကျွန်တော်အခုမြန်မာလို့ရွေးထားပါတယ်ရွေးထားပြီးတော့โอเคကျွန်တော်စပြီးချိန်ပါမယ်နော်အဲ့ ဒီအီယာဖုန်းကိုတဲ့ကေ့စ်ထဲမှာထည့်ထားပြီးပြီဆိုလို့ရှိရင်ကေ့စ်ကဘာအိုပန်လိုက်ပါတဲ့အိုပန်ပြီးပြီဆိုလို့ရှိရင်ဒီအောက်မှာရှိတဲ့ဘတ်တန်လေးကို3စက္ကန့်နှိပ်ပြီတဲ့3စက္ကန့်နှိပ်လို့မီးဖြူလေး blink ဖြစ်သွားပြီဆိုရင်ချိန်လို့ရပါပြီတဲ့ဒါတော့ကျွန်တော်တို့အောက်ကခလုတ်ကလေးကို3စက္ကန့်နှိပ်လိုက်တော့မီးဖြူလေး blink ဖြစ်သွားပြီပေါ့နော်အဲ့တော့ကျွန်တော်တို့က setting နဲ့ကိုသွားမယ်သွားပြီးတော့ Redmi Buff 5 Pro ဆိုတာလေ ကျွန်တော်တို့မြင်ရပါတယ်เนาะအဲ့ဒီ Redmi Buff 5 Pro လေးကိုကျွန်တော်ချိန်လိုက်မယ်ချိန်လိုက်လို့ရှိရင်ဒီမှာ connected ဖြစ်သွားပါပြီเนาะ connected ဖြစ်ပြီးတော့ Bluetooth setting ပုံလေးလည်းပြလာပြီ okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီနေရာမှာပြန်ဝင်လိုက်တဲ့နဲ့သူကချိန်ပြီးသားဖြစ်နေပါပြီ အဲ့တော့ကျွန်တော်တို့ဒီညာဘက်မှာတရားရခိုင်နှုန်းဘယ်ဘက်နဲ့ချက်တရားရခိုင်နှုန်း case က 95% ဆိုပြီးကျွန်တော်တို့တွေ့ရမယ် ပြီးလို့ရှိရင်နောက်တစ်ခုက additive noise cancellation ကိုကျွန်တော်တို့ on လုပ်ရမယ်ပေါ့နော် personalized noise cancellation on general solution တော့ကျွန်တော်တို့ test တစ်ခုလုပ်ရမှာပါ အဲ့ဒီ test ကတော့ message ကိုစမ်းကြည့်လိုက်ပါ ကျွန်တော်ကတော့ အခု noise cancellation transparency off ဆိုပြီး 3 မျိုးရှိရတယ် ကျွန်တော် noise cancellation ကို 3 ပါမယ် 3 မယ်ဆိုတော့ကျွန်တော်တို့ဒီညာမှာ additive noise cancellation ကိုမဖွင့်ထားဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ balance လာ light လာပေါ့နော် light ဆိုနည်းနည်းလေးပဲဒီမှာ balance ဆိုလို့ရှိရင်ညီညီမြတ်မြတ်ပေါ့ကျွန်တော်ကတော့ပို့ပြီးတော့စိတ်ငြိမ်တဲ့အတိကိုပို့သဘောကျတယ်အကဲအဲ့လိုမဟုတ်ဘူးကိုကအချိန်နေအချိန်ခါနဲ့သူ့ဒီထဲမှာပါတဲ့ AI ကက်ကနေပဲသူကသူအလုပ်လုပ်ခိုင်းစေချင်တယ်ဆိုရင်တော့ additive noise cancellation ကိုရွေးပေးလိုက်ပါအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့အပြင်မှာလူတွေရဲ့အတန်ကိုကျွန်တော်တို့ကြားရမယ် လူတွေရဲ့စကားပြောတဲ့အနေကြားရမယ်။နွိုက်စ်တွေပဲဖယ်ပေးမယ်ပေါ့နော်။ဒါပေမဲ့ကျွန်တော်ကတော့အဒီတစ်နွိုက်စ်ကန်ဆယ်လေးရှင်းကိုရွေးရထက်ဆိုင်ဒီကိုရွေးတာပို့ကြိုက်တဲ့အတွက်ကျွန်တော်ဒီကိုရွေးထားတယ်ပေါ့နော်။ကျွန်တော်တို့ကဒီမှာ transparency mode ကိုလည်းတည်တံ့ရွေးလို့ရသေးတယ်။Transparency mode ကဘယ်လိုမျိုးအခြေအနေမှာသုံးတာလဲဆိုလို့ရှိရင်ကျွန်တော်တို့ကလမ်းခီးမှာပေါ့နော်။ကျွန်တော်တို့လမ်းသွ
ဆိုတဲ့ဒီကတ်ချာတွေကိုကျွန်တော်တို့ရွေးချယ်လို့ရပါတယ်เนาะအဲ့လိုမျိုးပဲကျွန်တော်တို့ကညာဘက်နှစ်ချက်ကိုတစ်ချက်နဲ့ရင်ပါနှစ်ချက်နဲ့ရင်ပါဆိုတာလေကျွန်တော်တို့ဒီထဲမှာစိတ်တိုင်းကြရွေးချယ်ထားလို့ရပါတယ်ကျွန်တော်ကတော့အခုရွေးမပြတော့ဘူးပေါ့ခင်ဗျာပြီးရင်နောက်တစ်ခုက audio effect audio effect မှာဆိုလို့ရှိရင်လေကျွန်တော်တို့ကဟို audio ကို balance ဖြစ်စေခြင်းလားအဲဘာဖြစ်ချင်လဲညာဖြစ်ချင်လဲဆိုတာမျိုးတွေကျွန်တော်တို့ထပ်ပြီးရွေးလို့ရတယ်ပြီးရင် firmware update တွေဘာတွေပေးနေရဆိုလို့ရှိရင်လဲကျွန်တော်တို့ကအဲ firmware update တွေကို
ဘာညာအောင်တုံးလို့ရရပေါ့ပိုက်လို့ရှိရင်တော့ तू က connect ပြုတ်သွားပဲပေါ့နော်ကျွန်တော်တို့ဖွင့်လိုက်တဲ့အခါကျမှသာလေးရမယ် तू ကဟို connect ပြန်ဖြစ်နေမယ်ပေါ့နော်အဲ့ဒါလေးတော့ဟိုကျွန်တော်တို့တစ်ချက် view site ဖို့လိုပါတယ် view site တော့မဟုတ်ဘူးပေါ့နော်ကျွန်တော်တို့မတုံးပိတ်လိုက်ပြီဆိုရင် तू auto ပိတ်သွားမယ်ပြတော့ဒီမှာကျွန်တော်တို့ setting ဆိုလို့ရှိရင် dual connection ဆိုလို့ရှိရင်ဒါကျွန်တော်တို့ dual connection ဖွင့်ခြင်းအပြင်ဖုန်းနှလုံးမှာတစ်ပြိုင်တည်းချိတ်လို့ရတာမျိုးတွေရှိရယ်take call automatically ပေါ့နော်ဒါကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဖုန်းကိုဖြည့်မယ်ဆိုလို့ရှိရင်ဖုန်းဝင်လာတဲ့သူက auto ဖြည့်ပေးမှာမျိုးဖုန်းဝင်လာတဲ့ auto ဖြည့်ပေးမှာမျိုးဆိုတော့ကျွန်တော်ကမလိုချင်ဘူးပိတ်လိုက်မယ်ပေါ့နော်ပြီးတော့ကျွန်တော်တို့ဒီနေရာမှာဆိုလို့ရှိရင်ဒါ phone earphone ကို rename လုပ်လို့ရရယ်ပေါ့ကိုယ်နာမည်ဘာညာထည့်ပြီး rename လုပ်လို့ရပါမယ်ပြောကြတော့ fine earphone ကိုကျွန်တော်တို့ရှာကျင်တယ်ဆိုလို့ရှိရင်လည်းအတန်ကြားရတယ်တန်တိုးနေပါတော့တင်းနေနေတင်းနေနေဆိုပြီးကြားရတယ်အတန်လေးနည်းနည်းကြားရတယ်ဒီဗီဒီယိုထဲမှာကြားရမကြားရတော့တစ်ချက်ကြည့်ရမယ်ပေါ့ပြီးရင် firmware update လုပ်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကိုမီကောင်တောင်းมาဖြစ်ပါတယ်เนาะမီကောင်တောင်းတဲ့အခါကျလို့ရှိရင်ကျွန်တော်တို့က create account လုပ်မလားကိုယ်မှာရှိပြီးသား account လုပ်မလားဆိုတာတော့အဲထည့်ပြီးလုပ်ပြီးအသုံးပြုရုံပါပဲမီကောင်မရှိရင်လည်းအေးဆေးဆေးပဲချိတ်ဆက်ပြီးအသုံးပြုလို့ရပါတယ်တခုတော့ရှိရဲ region နေရာမှာ global version ဖြစ်တဲ့အတွက် China လို့ရွေးထားရင်တော့ကျွန်တော်တို့ချိတ်မရပဲဖြစ်နေမှာပါ global version ဖြစ်တဲ့အတွက်ကြောင့်မို့တခြားနိုင်ငံတွေရွေးပေးရမယ်ပေါ့เนาะကျွန်တော်တို့ကတော့မြန်မာနိုင်ငံမှာနေရတဲ့အတွက်မြန်မာလို့ရွေးပေးပြီးချိတ်ပြထားပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျဒီ Redmi Buds App ရဲ့ဒီချိတ်ဆက်နီးဗီဒီယိုလေးကိုကြည့်ပေးအတွက် iPhone နဲ့လည်းအဆင်ပြေပြေအသုံးပြုလို့ရပါတယ်မီဖုန်းနေနဲ့မှာလည်းမဟုတ် iPhone နေနဲ့လည်းအဆင်ပြေပြေအသုံးပြုလို့ရပါတယ်ပေါ့เนาะအဲ့တော့ကျွန်တော်လည်းကာဗာလေးပြန်တက်လိုက်ပါအောင်မယ်ဒီကာဗာလေးကတော့ဒါဘာမဆိုကကာဗာလေးပေါ့ဗျတော်တော်လေးအဆင်ပြေတယ်ဒါလေးအခုကျွန်တော်စမ်းကင်ကြည့်နေနေသဘောကျလို့ဒီကာဗာလေးကိုပါထုတ်ပြီးတော့ဟိုကင်ဖို့ဆုံးဖြတ်လိုက်တော့ဗောနော်โอเคအဲ့တော့ကျတော့ကျွန်တော်တစ်ချက်ပြပေးပါမယ်ဒီကောင်ကတော့ sorry ဘာမဆိုတောင်ဖြစ်သွားတယ်ဒါ hack ကာဗာလေးဖြစ်ပါတယ်เนาะ HKK hack ကလာတဲ့ကာဗာလေးမဆိုးဘူးဗောနော်အဲ့တော့ဒါကတော့ Redmi Buds 5 Pro အကြောင်းပြောရင်ね hack ကာဗာလေးကိုကျွန်တော်တော့ဘောချရတဲ့အကြောင်းလေးနည်းနည်းထည့်ပြောလိုက်တာပါပြုတ်ကြလဲလုံးလုံးဂျုံဂျုံဖြစ်သွားပြီပေါ့အားလုံးကျေးဇူးများကြီးတင်ပါတယ်ခင်ဗျမိတ်ဆွေတို့ရဲ့ SC မှာ Xiaomi ပစ္စည်းတွေဒါမှကဒီ accessory တွေ gadget ပစ္စည်းအစုံလင်ပြီးလို့ရှိရင်ဒီမှာမျက်မှန်နဲ့ Okay ပြီးတော့ကျတော့ Redmi Watch 4 Global တွေဒါတွေနေမကဘူးမိတ်ဆွေတို့ရဲ့ SC မှာဖုန်းကာဗာတွေဖုန်းမှန်ကတ်တွေနဲ့choker stick ကအလှပေါင်းစုံလေစိတ်တိုင်းကြရွေးချယ်ဝယ်ယူလို့ရပါတယ်ခင်ဗျဒီလိုမျိုး carbon fiber cover အစစ်ကိုလည်း Mitsubishi ရဲ့ SC မှာ pre order မှာယူလို့ရပါတယ်အဲ့ဒါဆိုရင်အားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျဒီနေ့ကျွန်တော် Redmi Buds 4 Redmi Buds 5 Pro ရဲ့ချိတ်ဆက်နည်းလေးကိုသင်ပေးတာဖြစ်ပါတယ်နောက်ရကြလို့ရှင်လေ video တိုးလေးတွေထပ်ပြီးသင်ပေးပါအောင်ခင်ဗျကျေးဇူးအများကြီးတင်ပါတယ်တတ်တာ